အလုံးမေမင်္ဂလာပါခင်ဗျာ MTC မှကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခေါက်မျှဝေပေးမဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ JPG ဖိုင်လေးတွေကနေပြီးတော့ PDF ဖိုင်ကိုပြောင်းတဲ့နည်းလေးဖြစ်ပါတယ်เนาะ JPG ဆိုတော့ကျွန်တော်ဓာတ်ပုံဖိုင်လေးတွေပေါ့ဓာတ်ပုံဖိုင်လေးတွေကိုကျွန်တော်တို့ကဒီ software ပုံစံကြီးလို့ရတဲ့ PDF ဖိုင်လေးတွေပြောင်းတဲ့နည်းလေးပါเนาะအရင်ကျွန်တော်ဒီ web file ကနေ PDF ကိုပြောင်းတဲ့နည်း PDF ဖိုင်ကနေ JPG ပြောင်းတဲ့နည်းအလိုအမျိုးမျိုးကျွန်တော်တင်ပေးခဲ့ပါတယ်ပုံစံလေးတွေကတော့အတူတူပါပဲเนาะကျွန်တော်ဒီ YouTube channel လေးမှာ JPG ကနေ PDF ကို ပြောင်းတဲ့နည်းလေးကိုအရေးကြီးလို့သိကျင်မာတယ်ဆိုပြီးတော့တောင်းဆိုထားလေးတွေ့လို့ကျွန်တော်ဒီဗီဒီယိုဖိုင်လေးကိုကျွန်တော်ပြုလုပ်ထားတာဖြစ်ပါတယ်။ဟုတ်ကဲ့ဒီပေါ့နော်ကျွန်တော်ဒီဖိုင်လေးထဲမှာပေါ့ MDC business GBEG ဆိုတဲ့ဖိုင်လေးထဲမှာဒီမှာကျွန်တော်တပ်ပုံပေါ့နော် GBAG လေးတွေထည့်ပေးထားပါတယ်။ဒီဖိုင်လေးတွေကတော့ကျွန်တော်ရဲ့ဒီ MDC ကွန်ပျူတာအွန်လိုင်း class ကနေဒီအွန်လိုင်းကသင်တန်းသားတွေကိုသင်ပေးတဲ့ကျွန်တော်ရဲ့ဒီအချိန်သင်တန်းသားတွေအတွက်ထုတ်ထားတဲ့စာအုပ်လေးဖြစ်ပါတယ်။ โอเคดีซาอูดีซาอูเล่ปะเนาะดาลิเนี่ยจเราฎปုံอภิเปียงเล่ท่าดาဖြစ်ပါတယ်ဒီฎปုံอภิเปียงเล่ท่าดาလေးတွေကိုကျွန်တော်တို့ PDF ဖြစ်ပြန်ပြီတော့ပြောင်းလဲมาဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဟိုอินเทอร์เน็ตသုံးမှုတော့လို့ပါမယ်เนาะอินเทอร์เน็ตသုံးမှုလို့မယ်ဆိုတော့ကျွန်တော်တို့ကွန်ပျူတာလေးမှာအင်တာနက်ရှီထားဟိုလို့တယ်အင်တာနက်ရှီထားပြီဆိုလို့ရှိရင်ကျွန်တော်တို့သုံးတဲ့ဒီ browser လေးပေါ့อินတာနက်သုံးလို့ရတဲ့ browser လေးတခုခုဖွင့်လိုက်ပါ ပြီးရင်ကျွန်တော် Google လေးကိုနှိပ်လိုက်ပါ Google ခေါ်လိုက်ပါပေါ့နော်တကယ်လို့တချို့ညီကုန်မောင်နှမတွေကြတော့ဒီနေရာလေးမှာ Google လို့မပေါဘူးဆိုလို့ရှိရင်လည်းဒီအပေါ် nabla လေးမှာ www.google.com ဆိုပြီးတော့အာကျွန်တော်ဒီမှာ Google လေးလိုက်ရှာလိုက်ပါနော် Google ရတဲ့ဝင်ပါ Google ရတဲ့ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့อ่ะ JPG အကနေ PDF ကို convert လုပ်လောက်มาဖြစ်တဲ့အတွက်ကြောင့်မလို့ JPG ပေါ့နော် JPG JPG2 PDF ပေါ့เนาะအဲဒီကဲလို့ကျွန်တော်တို့ဒီမှာ JPG to PDF လို့ရေးလိုက်တာနဲ့ဒီရောက်မှာ Compasser လေးပေါ်လာလိမ့်မယ်เนาะဒီ JPG JPG to PDF Compasser လေးကိုနှိပ်လိုက်ပါ အဲ့ကျွန်တော်ဒီမှာတစ်ခါတည်းပြောခဲ့ချင်တာကကျွန်တော် webcam နဲ့ pdf ကိုပဲပြောင်းပြောင်း pdf ကနေ web ကိုပဲပြောင်းပြောင်း jpg ကနေ pdf ကိုပဲပြောင်းပြောင်းပုံစံလေးတွေကဒီလိုမျိုး腻อ่ะအတူတူပဲနော်腻อ่ะအတူတူပဲခင်ဗျာဘယ်腻ဘယ်ပုံစံမျိုးဖြစ်ဖြစ်ကျွန်တော်တို့ကအပြောင်းလို့ရတယ်ဒီမှာဒီမှာလာပြပါ့မယ်နော်အဲ့ဆိုတော့ကျွန်တော်တို့ဒီရိုက်ရှာတတ်ဖို့ပဲလိုပါတယ်ဒီမှာရိုက်တဲ့အခါမှာကျွန်တော်တို့က pdf ကနေ jpg ပြောင်းမယ်ဆိုရင် pdf to jpg converter ဒီလိုမျိုးလေးရိုက်ရှာရမယ်နော် okay အဲ့ဆိုတော့ကျွန်တော်တို့ အဲ့ဒီမှာအပေါ်ဆုံးက link လေးပေါ့သူက website link တွေကတော့အများကြီးရှိတယ်ပြောင်းလို့ရရတဲ့ website link တွေကတချို့ website link တွေကတော့ Gmail လိပ်စာလေးဝင်လို့ရရတယ်ဝင်မှကျွန်တော်တို့ combat လုပ်လို့ရရတယ်ပေါ့နော်တချို့ website link တွေကတော့ Gmail လိပ်စာလေးဝင်စရာမလိုဘူးပေါ့အဲ့ဆိုကျွန်တော်ဒီအပေါ်ဆုံးက website လိပ်စာလေးကိုပဲကျွန်တော်တချစ်နှိမ့်လိုက်ပါမယ်โอเคဒီဆက်ရောက်သွားပြီပေါ့အဲ့ဒီဆက်မှာဆိုလို့ရှိရင်ကျွန်တော်ဒီမှာ upload file ဆို वाली ကိုတချစ်နှိမ့်လိုက်ပါโอเค upload file ဆိုပြီးတော့နှိမ့်လိုက်တဲ့အခါမှာကျွန်တော်တို့ဒီအခုနက file လေးပေါ့နော် desktop ပေါ်မှာတင်ထားတဲ့ဖိုင်လေးဒီ mdc business jpg ဆိုတဲ့ဖိုင်လေးကိုသွားပြီးတော့ upload လုပ်มาဖြစ်တဲ့အခြေအနေမှာလာကျွန်တော် desktop နှ in, ano, ိပ်ပါမယ်ပြီးသွားရင်ကျွန်တော်တို့ဒီ mdc business jpg ဆိုတဲ့ဖိုင်လေးကိုဖွင့်လိုက်ပါပြီးသွားရင် control a နဲ့ select all ပေးလိုက်ပါအဲ့ဒါ control a နဲ့ select all ပေးလိ ar, no? ုက်တာပါ mouse ကနေဖြीဆွဲလဲရရနော် mouse ကနေဒီလိုမျိုးဖြीဆွဲလဲရတယ်ပြီးရ open ဆိုပြီးနှိပ်ပေးလိုက်ပါအဲ့ဒီမှာကျွန်တော်ဓာတ်ပုံလေးတွေကို upload လုပ်နေပါလိမ့်မယ် အာဒါတော့ကျွန်တော်တို့ဒီ internet အကောင်းရင်ကောင်းသလိုကိုယ့်ရဲ့တဲ့ဘုံနည်းနည်းနည်းသလိုမြန်မာလေးမယ်နော်တဲ့ဘုံလေးများတယ်ဆိုလို့ရှိရင်နည်းနည်းလေးကြားလိုက်မယ် အလုံးပေါင်းဒီမှာတော့ကျွန်တော်ထည့်ထားတဲ့ပုံလေးကပုံ20ရှိပါရဲ့เนาะโอเคအလုံးပြီးသွားပြီဆိုလို့ရှိရင်ဒီမှာเนาะဒီနောက်ဆုံးလေးကိုညှားလေးနဲ့တွားရှေ့လို့လေးရရတယ်ဒီလိုမျိုးလीเนาะအဲ့ဆိုဒီနောက်ဆုံးလေးကိုတွားလိုက်ပါဒီမှာနောက်ဆုံးကမှာဒီလိုမျိုး download ဆိုပြီးတော့ born နေဆိုရင်ဒါပြီးသွားပါပြီเนาะပြီးသွားတဲ့ခါမှာကျွန်တော်တို့ဒီမှာ COM PINE ဆိုတာလေးကိုကျွန်တော်တို့တစ်ချက်နှိပ်ပြလိုက်ပါ အဲ့ဒါကို download ဆွဲပါလိမ့်မယ်တကယ်လို့ဒီကျွန်တော်ကတော့ internet download manager လေးရှိတာဖြစ်တဲ့အတွက်ဒီလိုမျိုးလာမေးတာပါအာတကယ်လို့ internet download manager ထဲမှာထားတဲ့ညီကောင်မောင်မလေးဆိုလို့ရှိရင် download ဆွဲရလေးဒီအောက်နားလေးမှာပြပါလိမ့်မယ်နော်โอเคကျွန်တော်ဒီမှာ select download ဆိုလေးနှိပ်လိုက်ပါမယ်အာတကယ်လို့ ID မရှိတဲ့ညီကောင်မောင်မလေးတွေကစမ select download လို့မပုံတော့တခါတည်းကသူက download ဆွဲထားတာဖြစ်ပါတယ်နော်โอเคဒါဆိုရင် download ဆွဲပြီးသွားပြီ open folder ဆိုလေးကိုဒီချက်နှိပ်ကြည့်လိုက်ပါမယ်โอเคနော်ဒီမှာကျွန်တော်တို့ဒီမှာအပေါ်ဆုံးက cbg2 pdf ရဲ့ဒီဖိုင်လေးပါဒီဖိုင်လေးကဘယ်မှာရှိနေလဲဆိုရင်ねဒီပေါ်မှာသူ့ရဲ့ location လေးကိုကျွန်တော်ကြည့်လို့ရပါတယ် this pc တွေကရတယ်เนาะ local disk c တွေက user တွေကနေ mdc download document ထဲမှာရှိပါတယ်เนาะအဲ့ဒါလေးကိုကျွန်တော်တို့ဟိုပြန်ပြီးတော့ share ရတာဖြစ်တယ်ဆိုလို့ချင်ဒီ this pc တွေဝင်လိုက်ပါเนาะ this pc တွေတွေဝင်လိုက်ဝင်လိုက်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ download ထဲကိုသွားလိုက် download ထဲမှာမှာကျွန်တော်တို့ documents ဆိုတဲ့ဖိုင်လေးရှာရမယ်เนาะ ဒီမှာเนาะ documents ဆိုတဲ့ဖိုင်လေးတွေဝင်လိုက်ပါဝင်ပြီးတော့ရင်ဒီအပေါ်ဆုံးက jpg အဲ2ပေါ့เนาะ pdf ဆိုတဲ့ဖိုင်လေးပါဒီကောင်းလေးကိုကျွန်တော်ဖွင့်ကြည့်လိုက်ပါမယ်ဒါခုနကကျွန်တော်တို့ဟိုကွန်ဗတ်လုပ်လိုက်တဲ့ဖိုင်လေးပါเนาะโอเคပါဒီမှာเนาะကျွန်တော်တို့ဒီတစ်ထည့်အတူတူပါပဲเนาะ အတူတူပါဆိုတော့ကျွန်တော်ပြောချင်တာကဒီကျွန်တော်စာမျက်နှာနံပါတ်လေးတွေပေါ့နော်ဒီမှာအတူတူပဲเนาะ1 2 3ဆိုအစအတိုင်းလေးပါပဲကျွန်တော်တို့စလစ်ပေးတော့ငကလည်းအကုန်လုံးစလစ်ပေးခဲ့တယ်ဟိုကွန်ထိုးရင်းစလစ်ပေးလို့လေရတယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ကအစအတိုင်းလေးလိုချင်တယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့စာရွက်လေးတွေကလည်းအစအတိုင်းလေးတော့ဒီထဲမှာဖြစ်နေပို့လို့ရတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်နံပါတ်လေးတွေနာမည်လေးတွေပေးထားတာပေါ့အကျွန်တော်ခုနက JPG လောက်ခဲ့တဲ့ PDF file ကိုအဒီမှာကျွန်တော်နာမည်လေးတွေပေါ့ပေးခဲ့တယ်ဒါမှမဟုတ်0 001002ปอนะดิโลမျိုးလေးอเซนไทลเลจนกว่านามเมเลปิထားတာဖြစ်တဲ့အတွက်ကြောင့်မလို့သူကကွန်ဗန့်လုတ်တဲ့အခါမှာလေးအစင်တိုင်းလေးသူကကွန်ဗန့်လုတ်ပြီးထားတာဖြစ်ပါတယ်ဒီแท้မှာကျွန်တော်တို့ကအစင်တိုင်းမကြဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ PDF လုတ်တဲ့အခါမှာအစင်တိုင်းလေးကြာမှာမဟုတ်ပါဘူးတကယ်လို့ကျွန်တော်တို့ကအစင်တိုင်းလေးပြန်ဖြစ်နေတယ်ဆိုရင်တော့ဒီแท้မှာလေးအစင်တိုင်းလေးပြန်ပြီးတော့လုတ်ထားဖို့တော့လိုပါလိမ့်မယ်เนาะဟုတ်ကဲ့ပါညီကွန်မွန်မားလေးအားလုံးပဲအဆင်ပြေကြပါစေခင်ဗျာမင်္ဂလာရှိသောနေ့ရက်လေးဖြစ်ပါစေเนาะ